Hallelujah. Hambara shikara baba. Piyadikin ye nying da chinta yo bazi. Paya ye kaunchi mingla. A to the pie. Fee for rilane saigne. A piang on le. No. Chimare piang le murigo. A tatare ma yashi kanza bazi. Wing kanzi jene alo. Fee for riladi. Chimare a piang le rigo. Yashi kanzare lapshede. Amen. Don't you win kama. Faithful Iladi, Chimare, a piang lady go, Yashi, Kanzame lapide. Amen. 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 Winkama, Yungjina Winkama. So Nikumarmari, Payay Nokobadogu sang a bido. Tan Shendo winning oye, Losa Muri. Tan Shendo winning oye, Maza Jenny. Tan Shendo winning oye, Chimare, Amupu Jenny. Faithful Ilama, Niame. Yungjiba. ยုံကြည်တိုင်းဖြစ်มาဖြစ်တယ်ဆိုတော့ဒီနေ့မှာကျွန်တော်အားလုံးအတွက်နှုတ်ကပတ်တော်ကျွန်တော်ယူလာပါတယ်ကြီးမားတဲ့အပြောင်းလဲတွေကျွန်တော်ရေဘွားအပ်တာတွေမှာဘယ်လိုရနိုင်မလဲလူတချို့ကျွန်တော်တနာတယ်အယံအလုပ်ကြိုးစားတယ်ရိုးရိုးအလုပ်တာမဟုတ်ဘူးတော်တော်ကိုကြိုးကြိုးစားစားလုပ်တာအမှုတော်ဆောင်တချို့အယံကိုစက်ကတ်တယ်အယံကိုလုပ်တယ်နော်အာတို့ကိုကြည်လိုက်ရင်နေမအားညမှာဒါပေမဲ့ ပြဿနာကဘလောက်လုတ်တယ်ဆိုတာအရေးမကြီးဘူးဘလို့ရလက်မျိုးရတယ်ဆိုတာပိုအရေးကြီးတယ်တချို့ကအများကြီးလုတ်တယ်ဒါပေမဲ့ရလက်ကောင်းနေမရဘူးစီးပွားရေးလည်းအဲ့လိုပဲညီကောင်မတော်မလေးစီးပွားရေးမှာတချို့တွေနေမအားညမအားကျမ်းမာကြီးအထီးခိုက်ခံပြီးလုတ်တယ်ဒါပေမဲ့ရလက်ကကြီးမားတဲ့ပြောင်းလဲမှုမဖြစ်လောက်ရလက်ကလွန်ခဲ့တဲ့ 2022မလုပ်ဘူးလားလို့ပြောရင်လုပ်တယ်ဒါပေမဲ့ကြီးမားတဲ့အပြောင်းလဲတွေဘဝပတ်တာထဲမှာမခံစားအောင်ဒါကျွန်တော်ရဲ့အမှုတော်ဆောင်ခြင်းအစမှာလဲကျွန်တော်ကြုံခဲ့ရတယ်တရုတ်ကျွန်တော်ဒီမှာရှိတဲ့ညီကောင်မတော်မတွေကျွန်တော်အားပေးခြင်းတယ်2022မှာ2022မှာဖျားကတင့်ကိုဘာပဲလှုပ်လှုပ်ထိရောက်တဲ့အပြောင်းလဲထိရောက်တဲ့အောင်မြင်ခြင်း လောက်တာနဲ့မှမြတဲ့ကောင်းချီးမင်္ဂလာမှမြတဲ့အောင်မြင်ခြင်းမှမြတဲ့ပြောင်းလဲခြင်းရစေခြင်းနဲ့အဲ့ဒါဆိုဘယ်လိုလုပ်မလဲဆရာတဘာဝခွန်အားတဘာဝကြိုးစားမှုတဘာဝနေပယ်ထဲမှာတွားရင်တော့ဘယ်တော့မှကျွန်တော်တို့မျောလင်းတဲ့လောက်တောင်မှရဖို့မလွယ်ပါဘူးကျွန်တော်တို့မျောလင်းတဲ့ အောင်မြင်ခြင်းကိုကြော်လွန်ပြီးတော့သွားဖို့ဆိုတာကဘဝမှာတကယ်ကိုဖျားသခင်နဲ့ဟန်ချက်ညီညီတိုင်ပင်ကိုက်အောင်ကျွန်တော်တို့ကအသက်ရှင်တတ်ဖို့သိအရေးကြီးပါတယ်နားရှိတော်သူမိဒီကကြားပါစေတချို့တော်သူတွေနည်းနည်းပဲလုပ်တယ်နည်းနည်းလေးပဲလုပ်တယ်ဒါပေမဲ့အောင်မြင်မှုကအများကြီးနားထောင်20နှစ်မှာကျွန်တော်ရဲ့ဆုတောင်းခြင်းနဲ့ကျွန်တော်ရဲ့ second annum ကိုရောဘာပဲလုပ်လို့အဲ့ဒီလုတ်ဆောင်မှုဟာကြီးမားတဲ့အောင်မြင်မှုကြီးမားတဲ့အပြောင်းလဲတွေဖြစ်လာဖို့လုတ်တာကနေပေမဲ့ ရလက်ကမြများများစွာသောပြောင်းလဲမှုတွေများစွာသောအတိအပွင့်တွေဝေစာဖို့အတွက်ဘာကြောင့်လဲတဘာဝလွန်ဖျားရဲ့တကူနဲ့တဘာဝလွန်ဖျားရဲ့မဆာခြင်းနဲ့အသက်ရှင်လို့ဖြစ်တယ်နားရှိတော်သူမိဒီကကြားပါစီ2022မှာဖြစ်ဒီ Faithful Lama ကျွန်တော်လူချင်းနဲ့ပြောပါဖခါကတင့်ဘဝထဲမှာတင်းယုံနဲ့အတိုင်းတင်းနှုတ်ကနေပြီးတော့ထွက်လာတဲ့နှုတ်ထွက်တိုင်းဖခါကအမှုပြုမှာဖြစ်တယ်ပြောပါဦးကျွန်တော်ယုံနဲ့အတိုင်းဖခါအမှုပြုမယ်ကျွန်တော်နှုတ်ကနေထွက်တဲ့အတိုင်းဖခါအမှုပြုမယ်နားရှိတော်သူမိဒီကကြားပါစေဟာလေလုယာရမ်ပါရှန်ခါရပါစီခီဒီကျွန်တော်ဖတ်ချင်တယ်တမန်တော်ဝုဒုခန်းကြီး၈အငယ်26ကနေပြီးတော့ 30ဒီတပန်ထော်ရာဖျားကြီးကောင်းကင်တမန်သည်ဖိလိပ္ပုအားတင်ထား၍ယေရုရှလင်မြို့မှဂါဇာမြို့သို့သွားသောတွားရတောင်လမ်းတွင်တောင်မျက်နှာသို့သွားလို့ဟုဆိုသည့်အတိုင်ဖိလိပ္ပုသည်ထား၍သွားလေ၏ထိုကဧသောဧသယိုပိပြည်ကိုအစိုးရသောမိဖျားကနထန်၌ဘုန်းကြီးသောအမတ်ဖြစ်၍ဗန္နာတော်ရှိသမျှကိုအုပ်စိုးရသော
Ethiopia ပြည်သားတစ်ယောက်သည်ကိုးကွယ်ခြင်းကယေရုရှလင်မြို့သို့တွား၍ပြန်စဉ်တွင်မိမိယထားပေါ်၌ထိုင်လျက်ပရောဖက်ဟေရှာယ၏ကျမ်းစာကိုဖတ်လေ၏ဝိညာဉ်တော်ကလည်းထိုယထားကိုချင်းကပ်၍မိဝဲလောဟုဖိလိပ္ပုအားဗျာဒိတ်ပေးတော်မူသည်ဖြင့်ဖိလိပ္ပုသည်ယထားသို့ပြေး၍ပရောဖက်ဟေရှာယ၏ကျမ်းစာ၌ဖတ်သည်ကိုကြားလျင်ဖတ်သောအရာကိုနားလည်ပါ၏လောဟုမေးမြန်း၏ဒီဖိလိပ္ပုကယေရှုခရစ်တော်ရဲ့နောက်လိုက်တဲ့တမန်တော်ဖိလိပ္ပုမဟုတ်ပါဘူးသူဟာတမန်တော်ကနဦးအသင်းတော်မှာစပွဲမှာလှုပ်ကြွေးခြင်းခံရတယ်စပွဲမှာလှုပ်ကြွေးဖို့အတွက်ရွေးချယ်ခြင်းခံရတယ်တင်းထောက်လူကြီးပါယေရှုခရစ်တော်နောက်လိုက်တဲ့တမန်တော်မဟုတ်ပါဘူးဒါပေမဲ့အံ့ဩစရာကောင်းတယ်သူ့ရဲ့အသက်တာထဲမှာသူ့ရဲ့အမှုတော်ဆောင်ခြင်းသူ့ရဲ့လှုပ်ဆောင်မှုဟာအရှိကတမန်တော်တွေတခြားလူတွေလောက်မများပါဘူးဒါပေမဲ့ तू ဘာပဲလှုပ်လို့သူလုတ်တဲ့အရာအားလုံးဟာဘာဖြစ်လဲဆိုတော့အရန်ထိရောက်တဲ့ဘလောက်တောင်ထိရောက်လဲဆိုတော့နိုင်ငံအဆင့်เนาะတကက်နိုင်ငံအဆင့်ပြောင်းလဲမှုတွေတကက်ခေါင်းဆောင်တွေအဆင့်ပြောင်းလဲမှုတွေတိုင်းပြည်တစ်ခုလုံးစီကိုအေးဝင်ဂေလိတရားတည်သွားဖို့အထိတက်ရောက်မှုရှိတယ်အဲ့ဒီတိုင်းပြည်ကိုသူတကူးတကသွားပြီးတော့ဟောပြောတာတော့မဟုတ်ဘူးဒါပေမဲ့သူ့အားဖြင့်အဲ့ဒီမှာသူ့ရဲ့တန်ရှင်းသောဝိညာဉ်တော်ပေါ်မှာစီးမျောပြီးတော့ဖရာသခင်ရဲ့အတိအကျလမ်းညွန်ပြီးတော့ဖရာသခင်ရဲ့အတိအကျနော်ပို့ဆောင်ခြင်းနဲ့သူစီးမျောတဲ့အခါသူဘာဖြစ်လာလဲဆိုတော့အီသီယိုးပီးယားနော်ကျွန်တော်တို့အားလုံးသိတဲ့အီသီယိုးပီးအမတ်ကြီးပြောင်းလဲသွားတယ်အဲ့ဒီအမတ်ကြီးအဖြစ်အဲ့ဒီအီသီယိုးပီးယားဟာအေးဝင်ခရီးတရားခရစ်တော်ရဲ့အံ့ဩဖွယ်ရာကောင်းတဲ့တည်ငြိမ်ကောင်းပြောင်းလဲသွားတယ်တက်ရောက်သွားတယ်နားရှိတော်သူမိဒီကကြားပါစေတခုလေးပဲလှုပ်တာဟာဆရာရေတခုလေးပဲလှုပ်တာဟုတ်တယ်အဲ့တခုလေးပဲလှုပ်တာနိုင်ငံတခုထိတက်ရောက်တယ်နိုင်ငံတခုလုံးပြောင်းလဲဖို့ဒီတက်ရောက်တယ်နိုင်ငံတခုလုံးအေးဝင်ဂလိတရားကြားဖို့တက်ရောက်တယ်နိုင်ငံတခုလုံး changing ဖြစ်လာဖို့တက်ရောက်တယ်ယောက်ကျွန်တော်တို့ကဒီခါလေးစဉ်းစားတယ်ငါအသက်ရှင်တာငါလှုပ်တာတိတိလေးပဲငါအေးဝင်ကလေးခေါ်တာတည်တည်လေးပဲငါအမှုတော်ဆောင်တာတည်တည်လေးပဲငါစီးပွားရေးလုပ်တာငါစီးပွားရေးတည်တည်လေးပဲငါအသက်ရှင်မှုကတည်တည်လေးပဲငါပိုင်ဆိုင်မှုကတည်တည်လေးပဲကြီးကြီးမားမားပျောက်မှုရှိနိုင်မလားလို့မင်းကျွန်တော်ပြောမယ်ညီကောင်တော်မတွေဖိလိပ္ပုလိုပဲကောင်းကင်တမန်ရဲ့လမ်းပြမှုတန်ရှင်းသောဝိညာဉ်တော်ရဲ့မဆာခြင်းတန်ရှင်းသောဝိညာဉ်တော်ရဲ့ပို့ဆောင်ခြင်းအတိအကျပြန်ပြောပြရစီအတိအကျလိုက်နာဖို့လိုတယ်အဲ့ဒီအရာကမိဆွေဘွားမှာသူများနဲ့မတူအောင်သူများထက်ထူးခြားစီးပွားရေးလောကမှာလည်းလှုပ်ဆောင်ပေးလိမ့်မယ်ဝိညာဉ်ရေးရာလောကမှာလည်းလှုပ်ဆောင်ပေးလိမ့်မယ်မိဆွေရဲ့ပိုင်ဆိုင်မှုမှာလည်းဖြစ်လာလိမ့်မယ်ဘာကြောင့်လဲတန်ရှင်းသောဝိညာဉ်တော်ရဲ့စီးမျိုးမှုနဲ့တူဝိညာဉ်တော်ကအတိအကျလမ်းညွန်ပေးတယ်2020မှာဝီဝီဘဝအသက်မရှင်ပါနဲ့2020မှာတမန်ကရှန်ကအသက်မရှင်ပါနဲ့နေ့ရက်စင်တိုင်းမိုးလင်းတိုင်းမှာတန်ရှင်သောဝိညာဉ်တော်ဖခင်ကျွန်တော်ရှိတယ်ကျွန်တော်ကိုလမ်းညွန်ပါကျွန်တော်ဘလို့စီးပွားရေးလုပ်ရမလဲကျွန်တော်ဘလို့အသက်ရှင်ရမလဲကျွန်တော်ဘလို့အမှုတော်ဆောင်ကျွန်တော်ဘလို့ဖခင်သခင်ထဲမှာစီးမျောရမလဲကျွန်တော်ဘလို့ဖခင်သခင်ရဲ့လမ်းပြမှုနောက်လိုက်ရမလဲမှတ်တာဝိညာဉ်တော်ရဲ့မဆာမှုနဲ့တူဝိညာဉ်တော်ရဲ့စကားကိုကြားပြီးလက်တွေ့လုတ်တဲ့သူဟာလှုပ်ဆောင်မှုနည်းနည်းနဲ့ရလက်များများရလိမ့်မယ်လှုပ်ဆောင်မှုနည်းနည်းနဲ့အပြောင်းအလဲများများမြင်တွေ့ရလိမ့်မယ်လှုပ်ဆောင်မှုကနည်းနည်းနဲ့ကြီးမားတဲ့အောင်မြင်ခြင်းကြီးမားတဲ့ဖခင်ရဲ့မျက်နှာပါခံစားဖို့ဖြစ်လာမယ်အဲ့ဒီဘိတ်တိတင်းတို့ပေါ်တက်ရောက်ပါစေအဲ့ဒီကောင်းကြီးတင်းတို့ပေါ်တက်ရောက်ပါစေအဲ့ဒီဖခင်သခင်ရဲ့တကူတင်းတို့ပေါ်တက်ရောက်ပါစေ2020မှာဖျားတန်ကိုသာတိကျနားထောင်ဝိညာဉ်တော်ရဲ့လမ်းပြမှုတိုင်းသာလိုက်ဝိညာဉ်တော်ရဲ့မဆာခြင်းနဲ့သာသွားသူများနဲ့မတူတဲ့ရလက်ကိုမြင်တွေ့ရမယ်သူများနဲ့မတူတဲ့အောင်မြင်ခြင်းကိုမြင်တွေ့ရမယ်ဝိညာဉ်တော်ရဲ့လှုပ်ဆောင်မှုအံ့ဩစရာကြီးအဲ့တော့ဖိလိပ္ပုဝိညာဉ်တော်ကပြောတယ်တိကျလမ်းညွှန်တယ်တင်ထား၍
Yerushalayim myo ma Gaza myo do twa ya taung lan twin to lan twin taung myin na do twa lo hu so di atai Philip di tha ywe twa le win yin no ga twa ba so le niya go twa tat bo lo de win yin no ga ama yet ni ba so le niya go yet ni bo lo de chano bwa ye amu do saung chin chano amye tat di khan ma de win yin no ye lan pya mu win yin no ye u saung mu ta ka pali lu a ni ne na ma le u lu a ni ne Chong down down nine nello, tenaching as she. A yulo, Timalamati about Philippu. A muro song, two toy up, and that's what you're talking about. Tamanu can you shake over two Piavaki, a chicket tongue, no Piavaki and Dita, Luria Shida Niam Dwakayu. Luria Machida, Tore Machida, Land alone, Dwakaina. Luria Machida, Tore Machida, Niat Niago, Piaga Dwakaina. A muro song, Piavaki, not a gone at Tompida Dudiaw in the Philippua, Lure Shiraniao to watch him have it. A muro song was any to watch him have. Tabet to Namale, Piavaki, a tall lane to a hine. When you know how to a tall lane go lampiare. Tatu Nakane. Kaikin wrote, Kunyanga, a chumabu. Kunya, a chumabu. Kunya, a tomb when it's in my eye. Chirokiabi and Mamuro sound like a chum yapure, Pipeli Shibare. Amuro song in it. Maomin the Lucanzare. A miai load. Chenorulo, Amuro song, Yama, Muro sauna, Chenorube. The Ningle to the Bama Tonia, Nania, the Yahore. Saikene toare, Tombo, Tong, Audit, Caretoare. No, Ewing Galio, Yamapi, and that. She want to your own directoire. Yetha Buddha, Buddha Daima, Chenoru, no. Yetaja than a Buddha Masine, Ewing Lee or Amyo Machenoru, no. Yonji is not doing needy. Oh, the Kare Yanguani Bido Mandaris or Dow Shop Buddha. Yet Habo Malay Ewingly Hore. Oh, you are either to your in the Chichin at Warrior, Tolaji Sida, you are it. Tabime, Bawama, Aumi and Timala. John can be Pimanda Patine, Atagona Chuzare. Meet us who saw in the Yidoma, Mapile Chimbu. Talama, Hingong, Atahine Sare Nisui. Ha, Kong Yot Lucanzare. I don't want Desi to believe Nayabe. She Desi Deli Dow Nayabe. Any Naya ten I would of my Nai Baumia or Dudos down. Tayado General Tony Asayos to down in a Piatakin at Chain, a Kuro General Delube, a Muro sound chain, my pitching of woo. Delube, General Palm Hode, Naya Tonya, lovely in a Yunk and Yare Boa. Sawin near year to a General Yunk and Yare Boa. The Cabinet, a Muro sauna. Sawi ni ye tu sao ni da lo myo ta ka bli sa bu ta bu so yin ni ya de bo wa myo ne a ta shin na chano ma chi na do ma chai do phaya ta le pyo ti de phaya thakin a long tat nai ne le pyo ti de ingla ka le ma pi nai sa bu le mi da su no long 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 ma thauk pan nai ta ka bli ta la ma ta ka daw ma mi da su no o lo chin ne a myo thami lo chin ne no ta thami ri lo at de ha daw ma wae pi nai ကိုယ့်အကူမကြည့်နဲ့တော့ဖျားတဲ့ခင်ကျွန်တော်အမှုတော်ဆောင်တာဖျားတဲ့ခင်ကျွန်တော်ဒီလိုမျိုးမဟုတ်ဖျားကကျွန်တော်ကိုဝိညာဉ်တော်လမ်းပြတဲ့အတိုင်ဝိညာဉ်တော်ဖော်ပြတဲ့အတိုင်လို့တေးတေးလေးလုပ်ရင်တော့ကျွန်တော်တဘာဝလုံးတကူနဲ့ကြီးကြီးမားမားအောင်မြင်မှုလို့ခြင်းနဲ့အများကြီးလုပ်ပြီးတော့ရလက်ကနေတယ်အများကြီးလုပ်ပြီးတော့အတီးပွင့်ရနေတယ်ဟာကဲခန်းကြီးတက်မှာပြောပါတယ်တင်းတို့ဒီမြ
yao. The kuku mare. Attitude mamaye. Atata mare. Atata mamaye. Saka anamu mare. Saka anamu mare. The zone the ku. Lure mamine kwa yama. The zone the kushi. The kuku do. Payane. Kini budu lure. Piatan jabu lure. Chenwa. Piata kinshima. Yuda do apio bare. The gay choose agate muro sound yao. Tabi me. ပလောက်ကျူစာကျူစာပင်မန်းတာပဲအဖက်တင်ပြီးတော့ပေတူးလိုပဲငါတကောင်းမမကြီးကကိုမှန်းချက်နဲ့နန်းထွက်မကြိုက်ခဲ့တဲ့ဘဝကိုဖျက်ဆီးခဲ့ရအဲကျွန်တော်ကရမှာ300အစားချောင်းတော့ခဏကပိတ်ပြီမိမောက်ပြောတယ်မလို့အဲ့မခေါ်နဲ့ငါအစားချောင်းစွတ်တော့မယ်အချလောက်ပါတယ်တနေ့ကုန်စွတ်တော့ငူတွေဖျားသခင်ရှိမှာကျွန်တော်အမှုတော်မြတ်မှာကျွန်တော်ခေါ်တာဒီလောက်ဖဲလာကိုတော့အကြီးကျယ်တရားဝင်တဲ့တရားခေါ်တဲ
အမှုတော်မြတ်အတွက်ကြီးမားတဲ့အားထုတ်မှုတော့တစ်ချက်မှမရှိဘူး။ဒါပေမဲ့ပြောင်းလဲတာ၄နိုးထတာ၄ဝိညာဉ်တော်အလုပ်လုပ်တာ၄နော်အာကောင်းကြီးမင်္ဂလာရလက်ကတော့အယံနေတယ်။ကျွန်တော်အိမ်မှာ၃ရက်ဖျားနေအချိန်တော့ဖျားခင်ကျွန်တော်အမှဝိညာဉ်တော်အိမ်မှာစကားပြောတယ်။ယူလိမ့်မယ်။ရန်ကုန်သွားတဲ့ဖူးကိုစပယ်မှာတရားတော်ဟောတယ်။၃ရက်အစားအစာဆူတော့ဖျားခင်ကလည်းဘာလို့လဲဒီဒါမဲကြတယ်။ ရန်ကုန်စင်းမှာအဲ့ဒီအတင်းတော်မှာတရားဟောပါတယ်။ဟာ၃ရက်ပြီးတော့ထွက်လာတော့ကျွန်တော်မြို့သမီးကဘာများထူးထူးကြဖွင့်ပြချက်ရှိလဲဆိုရန်ကုန်သွားမယ်။အဲ့ဒီအတင်းတော်မှာတရားတော်ဟောခိုင်းတယ်ဖျားခင်ကအဲ့ဒါကသူကဟာငါ့ယောက်ျားရဲ့သူတို့ကတရားဟောခေါ်လို့နင့်ကိုခေါ်လို့လားမခေါ်ဘူး။ငါဒီမှာရှိရလဲမသိဘူး။ငါလာမှလည်းမသိဘူး။ဒါပေမဲ့ဖျားခင်ကတော့တရားတော်ဟောခိုင်းတယ်။တရားဟောဖို့ဖျား
ကျွန်တော်မှုလို့ဆောင်တယ်ကျွန်တော်မိတ်ဆွေတွေလည်းကျွန်တော်ပြောတယ်ကျွန်တော်ရန်ကုန်သွားမယ်ဖားပဲလုံးပါလေအဲ့ဒီဖျားသခင်ကျွန်တော်နိုးဆိုတယ်ဖူးကော့စ်ပဲတဲ့တော့မှတရားတော်ဟောမယ်ဟာဖူးကော့စ်ပဲတဲ့တော့ဆရာတရားဟောခေါ်မခေါ်ဘူးဟဲ့မခေါ်ဘူးဆရာဘယ်လိုတရားတော်ဟောမလဲဝိညာဉ်တော်ကငါ့ကိုပြောတယ်အဲ့ဒီနေရာကိုသွားပါအဲ့ဒီမှာနှုတ်ကပတော်တော့ခေါ်ပါအဲ့ဒီမှာသ
ကျမအထက်ထဲမှာဘုရားသခင်တခုခုနိုးစော်တယ်ဆရာဇော်လင်းအောင်ကျမတွေ့တော့အထက်ထဲမှာဘုရားသခင်ကသူ့ကိုခေါ်ပြီးတော့နော်ဟိုခွန်ကပေးခံရမယ်တတိခံရမယ်လို့ဝိညာဉ်တော်ကနိုးစော်တယ်ကျမတို့ရောက်တရားမဟုတ်ခင်မှာသူ့ကိုခေါ်လိုက်ရအောင်ဆိုတော့ဟာအဲ့ဒီချိန်မှာကျွန်တော်ချက်ချင်းဟိုဒါဘုရားသခင်ခွင့်ပြီးတာချက်ချင်းအရှိကိုပြီးသွားပြီးတော့အဲ့ဒီမှာနိုင်ကွက်၄၅မိနစ်တတိခံပြီးဝင်ငါ
2005 မတ်လမှာ ကျွန်တော်တော့ဝင်ငါပြီကျွန်တော်ပြန်လာတယ်ပြန်လာပြီးတော့ဒီတိုင်းပဲဩတော့ရန်ကုန်မှာတော့ဖျားသခင်နှုတ်ဆိုတော့အဲကျွန်တော်ဖျားသခင်ပြီးတယ်ကိုယ်တော့နောက်တစ်ခုကပါနောက်တစ်ဆင့်ကပါလေကိုယ်တော့ဘာလို့ကျွန်တော်တော့ခေါ်ကျွန်တော်နားမလဲ။ညတန်ရှင်တော့ဝိညာဉ်တော်တင့်ကိုလမ်းပြပြီးတော့တန်ရှင်တော့ဝိညာဉ်တော်တင့်ကိုစကားပြောတဲ့အခါမှာကျွန်တော်ပြမယ်ညီမတော်မလေးချက်ချင်းတော့နားလဲမှာမဟုတ
င်လူတွေမရှိတဲ့တော်တဲ့ကိုသူသွားတယ်တရားပတ်တာလေကျမ်းစာဂါဇမြို့သူ့သွားရတောလန်းတွင်တောင်မျက်နှာသူသွားလောတောလန်းမှာမြို့လန်းမှာမဟုတ်ဘူးတောလန်းမှာတောင်ဘက်ကိုမျက်နှာပြုပြီးတော့သွားပါလမ်းညွန်မှုအတိတ်ကြလာတာအဲ့နဲ့ကျွန်တော်အိမ်ပြန်လာပြီးတော့နှစ်ပတ်သုံးပတ်လောက်ကြာတော့ကျွန်တော်တမီမွေးတယ်အဲ့ချိန်မှာမတ်လ21ရက်နေ့မှာကျွန်တော်ရဲ့ပထမအဦးဆုံးတမီဦးနော် glory မွေးတယ်အဲ့ဒီ glory လည်းမွေးပြီးတော့သူလည်းမွေးပြီးတာနဲ့စားတဲ့ကနေစားဆောင်ရောက်လာတယ်အဲ့နဲ့ကျွန်တော်ဖွင့်ဖောက်လိုက်တော့ရန်ကုန်နော်အတင်းတော်ကနေ full gospel တင်းတော်ကနေပြီးတော့ဆက်ကင်းပေါင်တို့နော်ဆက်ချင်းတို့ကသူတို့ကအဲ့ဒီကျွန်တော်ရန်ကုန်ဆင်းသွားတဲ့အချိန်မှာသူတို့လူငယ်တွေဆူတောင်းတယ်ဒီနှစ်မှာသူတို့ရဲ့ you camp အတွက်ဘသူ့ကိုခေါ်ရမလဲဘယ်ဆရာကိုခေါ်ရမလဲသူတို့အကြီးကြီးကျယ်ဆူတောင်းနေတာဖျားတခင်ဘသူ့ကိုခေါ်ရမလဲဘယ်အမှုတော်ဆောင်ကိုတော့ကျွန်တော်တို့ဖိတ်ရမလဲကိုဆူတောင်းနေတာဖြစ်ကျွန်တော်ကျွန်တော်ရောက်သွားပြီးအမတော်ဝင်ကတတိခဏတော့ဟာသူတို့ရဲ့နှလုံးသားမှာတို့လူငယ်တွေနှလုံးသားမှာတို့ထိပ်ပြီးတော့အဲ့တော့ကျွန်တော်အဲ့ you camp မှာ2005ခုနှစ်မှာ April လမှာကျေးဇူးတော်ကြောင့်ပထမဦးဆုံးဒီ you camp မှာတရားဟောဖို့ခေါ်ပေးခြင်းခံဒါကျွန်တော်ဘုရားမှာတကယ်မှတ်တိုင်မယ်လူ900ကျော်
600 နီးပါးရှိမှ တတိခံတရားဟောလူငယ်တွေမြောက်များစွာ နော် အကယ်ဒမီစက္ကတ်တွေ အပ္ပတစက္က္တ်တွေ အဲ့ဒီကနေ အမှုတော်ဆောင်ဖြစ်တဲ့သူတွေ အများကြီးရှိတယ် အဲ့ဒီကနေ တစ်စိမ့်စိမ့်ဖြားလိုက်ကြရင် လမ်းဖွင့်ပေးတယ် နော် အဲ့ဒီလူငယ်ကတ်မှာပါဝင် နှစ်တိုင်းကျွန်တော်ပါဝင်ရင်းနဲ့ Singapore တင်နန်းပေးဖို့ခွင့်ဖြစ်လာတယ် ပြီးတဲ့အခါမှာ Malaysia မှာ နော် တင်နန်းပေးဖို့ဖြစ်လာတယ် အဲ့ Malaysia ကနေပြီးတော့အဲ့မှာ နော် စမတ်စာရာတို့နဲ့ရင်းနှီးလာပြီးတော့ အဲ့မှာ DUMC အတင်းတော်မှာ ဝိညာဉ်ဖခင်နေနဲ့ တမန်တော်အနေနဲ့ အမှုတော်ဆောင်ခွင့်ရ အဲ့ဒီကနေ ကပ္ပသာဗနာတစ်ခုလုံး အော်ဘုရားကောင်းဖရာလမ်းဖွင့်ပေးတယ်ဘယ်ကနေစတာလဲတလောက်ထိတကဘာလုံးကိုပောက်သွားတဲ့လမ်းဘယ်ကနေစတာလဲတန်ရှင်းသောဝိညာဉ်တော်ရဲ့အတန်ကိုအတိအကျဝိညာဉ်တော်ရဲ့လမ်းပြမှုကိုအတိအကျကြားပြီးတော့အဲ့ဒီအတိုင်းကြောင်တောင်တောင်နိုင်ပေမဲ့နားထောင်လိုက်တဲ့အခါမှာဝိညာဉ်တော်ကလမ်းဖွင့်ပေးလို့ရတယ်ကျွန်တော်2024မှာကျွန်တော်မှာစီးပွားရေးလုပ်ဖို့ဝိညာဉ်တော်ရဲ့အတန်မှာထောက်မှာကိုယ
စီးပွားရေးလက်ဒီတိုင်းပဲပတ်တာပရင်စပယ်နှစ်ခုမရှိဘူးတစ်ခုတည်းပဲအမှုတော်စောင့်နေအောင်မြင်ချိန်လက်ဒီနီလမ်းပဲစီးပွားရေးတမားတွေအောင်မြင်ချိန်လက်ဒီနီလမ်းပဲနိုင်ငံရေးမှာအောင်မြင်ချိန်လက်ဒီနီလမ်းပဲပညာရေးမှာအောင်မြင်ချိန်လက်ဖရားရဲ့ပရင်စပယ်ကမချိန်မှုဒီနီလမ်းပဲဘယ်အရာမဆိုဒီနီလမ်းပဲယူရီးယားကဆရာဝန်ကြီးတယောက်အမေရိကရောက်သွားပြီသူကအုံနောက်ခွဲစိတ်တယ် Dr. Volono Core. ตะเกอุ่นออกควยได้คํามาตลอดอ่องเมนตะชันลูรีแทปูบี้อุ่นออกควยได้คําอ่องเมนเอริกาตัวออปเปอเรชั่นลุกได้มาตัวยูเรียနိုင်ငံသားยูเรียหลุမျိုးโฮดอเมริกามาตัวอ่องเมนเออตู้หลุเรียเมดิในอุ่นออกควยได้คํามาบ้าจอกอ่องเมนน่ะแหละลูเมดงาจ้องติงงานษาไดไม่ตัวบูเด้ ငါကြောင်းတင်ငန်းစာတိုင်းမတော်ဘူးတဲ့ဘာလို့လဲဆိုတော့ဒီအုံနောက်ကိုဖန်ဆင်းတဲ့ဘုရားကဘလို့လို့ရမလဲသူပဲတည်တယ်ငါမသိဘူးတဲ့ငါကြောင်းကတင်ငန်းစာတိုင်းသွားရင်သိမှာတဲ့အုံနောက်ခွဲတယ်ဆိုအန်ဒီရဲ့တိတ်များတယ်တဲ့ကြောင်းကမခွဲခင်လဲအဆုတောင်းနေတဲ့ခွဲနေတုံးမှလဲငါအချက်တော့ပါတယ်နဲ့ဆုတောင်းဘုရားပြခင်လမ်းပြပြီးတော့အကောင်းဆုံးเนาะလမ်းပြဖို့ဆုတောင်းနေဟာလေလုယာဟာလ
အတိအကျဖျားသခင်သူ့လမ်းညွှန်တယ်ငါသားဒီအုံနောက်မထီးနဲ့နော်ဒီအပိုင်းကိုဘယ်လိုလုပ်နော်ဒီအပိုင်းကိုလှီးထုတ်လိုက်နော်ဒီအပိုင်းကိုတော့ပြစ်ထားနော်ဝိညာဉ်တော်ကသူ့ထဲကလမ်းပြတယ်အုံနောက်ခွဲတာတောင်မှာ ပေတူးတညာလုံးကြိုးစားဖမ်းတယ်ငါတကောင်မမရအောင်အများကြီးလုပ်တယ်ရလက်က0ဖျားတန်ကြတယ်အဲ့ဒါကိုဟုတ်ကဲ့လို့ပြောလိုက်တယ်နည်းနည်းပဲလုပ်တယ်မနေ့ကအချိန်တရာဖမ်းတယ်ဆိုအခုတစ်ချိန်ပဲဖမ်းတာဒါပေမဲ့ရလက်ကအများကြီးပဲပြောပါအောင်ရလက်ကအများကြီးပဲအဲ့ဒီရလက်များစွာသောရလက်သင်ဘဝတွေကိုရောက်ပါစေ ဟာလမ်ဘာရှီခါရဘာတခြားဒီနေ့2023မှာစီးပွားရေးလုပ်ရင်လေဖခင်ကျွန်တော်ကိုလမ်းညွှန်ပါဘုရားကမျက်မလဲဆိုတော့ဝိညာဉ်တော်ပဲသိတယ်အနာဂတ်ကိုသိတာဝိညာဉ်တော်ပဲအဲ့တော့လမ်းညွှန်တဲ့အတိုင်းသွားတော့ဖိလိပ္ပုကဘယ်သူမှတော်တိတ်လေဆိုတော့အီသီယိုးပီးယားအမတ်နော်အဲ့ဒီမှာရှိတဲ့ဘန္နာယေဝင်ကြီးနဲ့လမ်းမှာတော်တိတ်ကြီးစားဖခင်ချိန်နာပေးတာတာမန်ပုဂ္ဂိုလ်မဟုတ်ဘူး တိုင်းပြည်တစ်ခုလုံးရဲ့ဘန္နာတွေးဝင်ကြီးနဲ့တွေးဖို့ဖြစ်လာတယ်ဒီတိုင်းတွေးမယ်ဆိုရင်တွေးလို့မရဘူးဒီတိုင်းတွေးခြင်းနဲ့ဆိုတွေးခွင့်ရမှာမဟုတ်ဘူးဒါပေမဲ့ဖရာသခင်ရဲ့စကားကိုနားထောင်တော့အံ့ဩစရာတိုင်းပြည်တစ်ခုလုံးရဲ့မိဖရာကြီးကတော့အားကိုရတယ်မိဖရာကြီးကတော့လေးစားတယ်တိုင်းပြည်ရဲ့ဘန္နာထိန်ပုတ်ကိုနဲ့ညနေချင်းဆိုင်တွေးဖို့ဖြစ်လာတယ် Hey, ဖရာသာကိုနားထောင်မှာအရေးကြီးပုံကိုယ်တွေနဲ့တွေ့ရမယ်။တင်တတက်လုံးတွေးခြင်းတွေအခွင့်အရေးတွေတွေ့ရမယ်။တင်တတက်လုံးမြင်ခြင်းနဲ့အောင်မြင်ခြင်းတွေ့ရမယ်။တင်တတက်လုံးရခြင်းနဲ့အောင်မြင်ခြင်းအခွင့်အရေးအားလုံးဟာမျက်နှာချင်းဆိုင်ဆုံးမှုဖြစ်လာတယ်။ချက်ပြောတယ်။တောင်ဘက်ကိုမျက်နှာမူပါ။ဘာလို့တောင်ဘက်ကိုမျက်နှာမူခိုင်းလဲ။ဟိုဘက်ကမြောက်ဘက်ကိုမျက်နှာမူပြီးလာနေတာ။တောင်ဘက်
down bago, minam, uma, yet halong si bila, throne out, tatujare. A teacher no piaking, I was ya. A tea at ya lanyone. The reading at on a Sunday, my thing was see why you were piaking at ya lanyo mazi. Ame, Kongin to Maniga, thing of mankane, see why you look with mankane, amuro, sound jinobu, mankane, poapa da shintan to devil, mankane, thin on a tribu, mankane, amuro, sounding a tribu, winning all the lambia bazi, hallelujah. Nashido de Midica Chabazi. No, or do the acher. Piaki and Lanyo Mune, Torekama. Naman nature. T. Ethiopia, Amaji. Panayu Winji. No, Ethiopia, the get Panayu Winjia. Pia Kuque, with a Yerushin Lara. A wee chicken in Lara. Piao la Kuque. Pideka, Piao Kuque, be pian dwari. Get Haboma. To Balonile. He shaya anakati chiang tu pane. Yoyo padamu atan twa bi pane. Yeji de no. The chua, paya jiao ma rao ma chanza ma pado, the chua. Ema so bozu rabo. Akua, paya jiao ma be kukwe bi chanza padam hobu. Paya jiao nga pian lare lama, yeta lombo ma bao. Lolo shasha pita rao ma tua balo pane so. Atan twa bi do tu balonile pane. ဖျားတခင်ကဘသူတွေကိုစိတ်ဝင်စားလဲဒီလားသူကဘာနာယီဝင်ကြီးတကယ်တော့ဘာလို့နေရမှာလဲဒီလားစည်ရင်းစရာတွားမှာဘာနာယီဝင်ကြီးဆိုစည်ရင်းစရာတော့ငွေကြီးတွားမှာအာဟိုကဘာလို့ရလောက်ဘာလို့ငါတို့တနေငယ်မှာဘာလို့ရှိတယ်ဘာလို့ကျွေးမရှိတယ်အဲ့ဒါတွားမှာဟာဒီကောက်တော့ပြေလို့ရှင်တော်တော့ဘာတွေကရောင်းရင်ရမယ်ဘာတွေငါတို့ပြန်တော့ကောက်ပြန်သေးမယ်ဟာဘာလို့ရေလို့ရှင်လည်းဘာလို့ချင်အဲ့ဒီနိုင
prophet budget ကို စိတ် ဝင် စား အောင် ကျမ်းစာ ထဲ မှာ ဆို ရင် တချို့ က ဘာ ပဲ ကြိုက် လဲ ဆိုတော့ ဟာ မသဲ မှာ ကုလူက ယောဟန် ဖတ် လို့ လွယ်တယ် ယောမ ဖတ် လို့ လွယ်တယ် ဩဝါဒ စာ လေး တွေ အာ ဖတ် လို့ ကောင်းတယ် ဖတ် လို့ ကောင်းတာ ပဲ ဖတ် တယ် တချို့က ကဘာဦး ကျမ်း ဆို ရင် ဟာ အဖြစ်ပြက် လေး နဲ့ စိတ် ဝင် prophet budget ကျမ်းစာ တချို့က နားမ လဲ ဘူး တချို့က နားမ လဲ အဲ့တော့ ဘာလို့ လဲ ဆရာ ရေ စိတ် တော့ ဝင် စား တယ် ဖတ် တော့ ဖတ် တယ် နားမ လဲ ဘူး တချို့က တယ် လို့ ဒီ prophet budget တွေ က လွယ် လွယ် နဲ့ တော့ နားမ လဲ ပါဘူး မှန် ပါတယ် ဒါပေမဲ့ ဘာလို့ ပို့ လို့ လဲ ဖတ် ပို့ လို့ လဲ စိတ် ဝင် စား ပို့ လို့ လဲ စာငတ် ပို့ လို့ လဲ အနာဂတ် မှာ အောင်မြင် ခြင်း နဲ့ ဝိညာဉ် တော် ရဲ့ လမ်း ပြမှု နဲ့ တကယ် ဘဝ မှာ နော် တိတာ တဲ့ အပြောင်း လဲ လို့ ခြင်း နဲ့ ဆို ရင် မှတ် ထား ညီ ကုံ မတော် မာ တွေ prophetic နှုတ် ကပတ် တော် တွေ prophetic ကျမ်းစာ တွေ prophet ပြုချက် နော် နှုတ် ကပတ် တော် တွေ ကို စိတ် ဝင် စား ပို့ လို့ တယ် ကျွန်တော် ရဲ့ နိုင်ငံ ဘာဖြစ် လို့ နောက် ကျ တယ် သိလား ကျွန်တော် ရဲ့ အသင်း တော် တွေ ဘာ ကြောင့် မ တို့ တယ် သိလား ကျွန်တော်တို့ရဲ့အသက်တာဘာကြောင့်ကျွန်တော်တို့ဟာအောင်မြင်မှုရပင်တယ်လို့အသီးပွင့်ဝေစာတင်တဲ့တော်မူဝေစာလဲဆိုတော့အဲ့ဒီဖျားသခင်ရဲ့အနာဂတ်မှာဖြစ်လာမယ် prophetic နှုတ်ကပတ်တော်တွေ prophetic ကျမ်းစာတွေ prophet တွေကိုစိတ်မဝင်စားလို့တဘာဝလုံးအဖြစ်ပြက်ဒီအလုံးဟာအများစုဟာဘာမှပဲရှိလဲ prophet ကျမ်းစာနေမှာပဲရှိတယ်လူတွေနားမလဲနိုင်တဲ့အရာတွေကို prophet တွေကအံ့ဩဖွယ်ရာကောင်းတဲ့နမိတ်လက္ခဏာတွေကို prophet တွေကပဲလုပ်တာအနာဂတ်မှာဖြစ်လာမယ့်အရာတွေကိုလည်း prophet တွေကပဲမြင်တယ်လူတွေမမြင်နိုင်တဲ့အခြေအနေကိုကြော်လွန်ပြီးမြင်တာလည်း prophet တွေပဲဒါကြောင့်အားပေးခြင်းတယ်ဒီကာလမှာ prophetic နှုတ်ကပတ်တော်တွေကိုစံငတ်ပါအီသီယိုးပီးယားအမှတ်ကြီးလို့ပဲတဘာဝလွန်အမှုတော်ဆောင်နေဖျားသခင်ပို့ဆောင်ခြင်းနဲ့တူတဘာဝလွန်ဖျားသခင်ရဲ့နမိတ်လက္ခဏာကိုတင့်စီရောက်လာစေခြင်းနဲ့ဆိုရင်ကြည်စမ်းဖိလိပ္ပိယအံ့ဩစရာကြီးသူ့ရှိကိုတဘာဝလွန်ရောက်လာဖျားသခင်ရဲ့လမ်းပြမှုတွေတူရောက်လာတာဘာဖတ်နေလို့လဲ prophet တွေကျမ်းစာဖတ်နေလို့မှတ်တာ prophet တွေက ဘယ်အချိန်မှာတင့်စီရအောင်တင်ရ prophet တွေနဲ့ပတ်သက်တဲ့စာငတ်မှုရှိမယ်။ prophet တွေနဲ့ပတ်သက်တဲ့နော်နှလုံးသားရှိမယ်။ဒီ prophecy တွေကိုစိတ်ဝင်စားမယ်။prophet ကျမ်းစာတွေကိုဖတ်မယ်။အဲ prophet ကျမ်းစာတွေကိုလေ့လာမယ်။prophetic နှုတ်ကပတ်တော်တွေကိုတင်ရစာငတ်မယ်။ရိုးရိုးနှုတ်ကပတ်တော်တွေစိတ်ဝင်စားတော့။ရိုးရိုး
ကျမ်းချက်တွေကိုစိတ်မဝင်စားတော့ဟေးငါတို့ဖျားသခင်ရဲ့ပရောဖက်စီတဲမှာပဲငါတို့စီးမျောတော့မယ်ငါတို့ပရောဖက်စီတဲမှာပဲငါတို့အသက်ရှင်တော့မယ်ငါတို့တာမန်ဘဝနဲ့အသက်မရှင်မယ်ねတကယ်ပရောဖက်တစ်နှုတ်ကပတ်တော်တွေပရောဖက်တစ်အသက်ရှင်ခြင်းနဲ့မှာငါတို့သွားတော့မယ်ပရောဖက်တစ်တကယ်မှန်ကန်တဲ့ပရောဖက်တွေနဲ့တွေ့ဖို့အခွင့်ရေးဖျားသခင်တောင်းပေးလိမ့်မယ်ယုဒီမှာမဟုတ်တပါဝါလုံးတပ
ဆုကျေးဇူးတွေတဘာဝလွန်ဖြစ်ရတယ်ကျွန်တော်ရဟန်းစိတ်ဝင်စားတာပြောင်းလဲကြတဲ့အဲ့ဒါရဟန်းစိတ်ဝင်စားတာဖျားသခင်တပြားသခင်လူတွေဖျားသခင်တဘာဝလွန်လူတွေကျွန်တော်တွေ့ခြင်းတဘာဝလွန်လူတွေနဲ့ကျွန်တော်အလုပ်လုပ်ခြင်းတယ်ဟုတ်ကျွန်တော်ဖျားကတကယ်ပြီးတွေ့တယ်ဗျသူများများတဲ့ခွင့်ကြီးတွေကျွန်တော်အများကြီးရတယ်သူများမရောက်တဲ့နေပယ်တွေသူများတွေတွေ့ဖို့ခက်ခဲတဲ့ခေါင်းဆောင်ကြ
ဖျားရဲ့ပရိုဖက်တစ်ကိုသဘောပေါက်လို့ပရိုဖက်တစ်ကိုစာငန်ဖျားရဲ့ပရိုဖက်နေပေတဲ့မှာတွားလာခြင်းတော့နားရှိတော်တင်ဒီကကြားပါစေကျွန်တော်နဲ့စနစ်မှာဖျားသခင်ဒီဖျားရဲ့ပရိုဖက်တစ်ကိုချစ်တဲ့စိတ်ပရိုဖက်တစ်ကိုတကယ်ပြုစုခြင်းတဲ့စိတ်ကျမ်းစာပြောပြီးပရိုဖက်ရဲ့မျက်နှာကိုထောက်ပြီးတော့ရေတစ်ခွက်ပြီးတဲ့ဆိုရင်အဲ့ဒီဟာကိုအကျိုးမရပဲမနေဘူးတဲ့ပရိုဖက်ဒီရ
Prophet sakha na thaw yin chan sa pyo de chan ta me na shi do tu mini ka cha ba se tiao chano dutiya che ba pya chin le so ro prophetic chan sa ri u ni dai phat ba a mye phat ba tiya kho che yoy yoy tiya kho che ri na ma thaw ma ne bwa ma taba wa lwon phit phit di phit chin le so yin prophet prophetic hore tiya kho che na thaw ma prophetic nukbat do ri mya mya phwe ma prophetic hore du ri ne fellowship လုပ်ပါ မိတ် ဆွေ ဘွား မှာ လုံးဝ ခံမှန်း လို့ မရ တဲ့ ဘုရား သခင် တပါဝ လုံး ပို့ ဆောင် ခြင်း နဲ့ ကောင်း ချီ ရောက် လာ မယ် အောင် မြင် မှု တွေ ရောက် လာ မယ် ကျမ်းမာ ခြင်း တွေ ရောက် လာ မယ် အန်ဝန် စီယာ ဧသီယိုးပီး အမတ် ကြီး ကို ဘယ်သူ စောက် နေ လဲ ဆို တပါဝ လုံး နမိ လက်ခံ ရောက် တယ် ဖိလိပ္ပိယ စောက် နေ သူ မသိ ဘူး ဒီ မှာ သူ ကျမ်းသာ ဖတ် နေ တာ အနာဂတ် ကြောင်း သူ ဖတ် နေ သူ အနာဂတ် က ပြောင်း လဲ နေ တာ သူ မသိ ဘူး သူ အနာဂတ် မှာ Tugo tonten beme du sao ni la tu mati bu payarikin siro de payalu tu ye apatau piang lejin pisse me luga lama an obo ya piya kanara tu mati bu tu ga sapa ni de hishaya nagadi jiao tu palele prophet ya tu si jau labo lampu ni li piya lare chao prophet ne patate sangam bu prophet no kubadori sangade duria Okay, I was ya kaun prophetic anointing ni yau la me prophetic kaunchi ni yau la me prophetic prediction ni yau la me prophetic gift ni yau la me prophetic lu ri ne phya pi ti me prophetic an obya kaun ne no phya thakin hmyo lin lo ma ya de ya ri ya phya thakin lan nyu mu ne lo ati a cha yau la me ati a cha phya thakin lan nyu mi do se lo de pogo ကျမ်းစာထဲမှာအနှင်းငယ်ပဲရှိပါတယ်เนาะအနှင်းငယ်ပဲရှိတယ်တကယ်ကိုချင်းချက်ပြီးကွတ်တီတွေ့ခိုင်းတဲ့တမန်တော်ဝတ္ထုထဲမှာကွတ်တီတွေ့ခိုင်းတဲ့လူအနှင်းငယ်ပဲရှိတယ်ပေါ်လူလိုအာနာနီကိုဖျားတွေ့ခိုင်းတယ်ပေတရုကိုဖျားတခင်ကเนาะတတ်မှုနဲ့ကောနေဒီနဲ့တွေ့ခိုင်းတယ်အခုဖိလိပ္ပိကိုဖျားတခင်ကအီသီယိုးပီးအမတ်နဲ့တွေ့ခိုင်းတယ်လူအနှင်းငယ်ပဲရှိတယ်အများကြီးမရှိချက် တင်လူတိုင်းမရတဲ့အခွင့်အရေးတင်ရပါစေလူတိုင်းမရတဲ့ကောင်းချီးတင်ရပါစေလူတိုင်းမရတဲ့အောင်မြင်ခြင်းတင်ရပါစေလူတိုင်းမရတဲ့ဘုရားသခင်ရဲ့မျက်နှာပါရပါစေအဲ့တော့ကျွန်တော်တို့ဘာလုပ်မလဲ prophetic နှုတ် ကပတ်တော်တွေ နားထောင်ပါ တချို့ကတွေတဘောမပေါက်ရင်လည်းဖတ်ပါပရိုဖက်တစ်နှုတ်ကပတ်တော်တွေနားထောင်ပါတချို့ကတွေတင်တဘောပေါက်မှာမဟုတ်ဘူးတချို့ကတွေတင်ညာမိမှာမဟုတ်ဆက်လုပ်ပါဆက်လေ့လာပါဆက်ပြီးတော့စာငတ်နေပါဖခင်ကအံ့ဩပေးတာတဘာဝလွန်ရှင်းပြမဲ့ပုဂ္ဂိုလ်တွေတဘာဝလွန်နားလည်စေမဲ့ပုဂ္ဂိုလ်တွေကိုတင်ပေါ်ရမှာပို့ပေးလိမ့်မယ်နားရှိတော်သူမြေကကြားပါစေနံပါတ်3ချက်နံပါတ်3ချက်အခန်းကြီး8အငယ်30
Philippudi, Yetado Pivi. Prophet Hishaya Chanza Nai Patigu, Charlie. Chino, Chanza Nai Patigu, Hishaya Chanza, Dubalule, Patagu, Palule, Satya Padamuno, Charlie. Pato Yagu, Naleba Ilo, Mimia Yi. Tomacale, Tontin Pepin, no do Machile. Abedo nale na minu sobima mimi ni adu fididi tayi time ba mi ajao tauma I nale lo pada mabu tapi me tu sangat de tu teaching ne elo tu teaching ne tu tu pani de ne padu ko piada kim bobile Filipu bobile elo tu baru lezo cno si labi do tonte me tu machine cno baru nale male de cno tenbi ba cno shimbia ba cno jethabo tala ba do Filipu kaye baru le copy de cno yiji de Pelakin anda tahu nasi ni mah? Ti nama leh ni beri u simpia budu, tan sendong ujian waktu yang tiang beli mah. Tadi mereka diu, tiu tiadan tiang beli mah kau sah ni u pelakin pop beli mah, cikap beli mah, tiu eri ni beri u kau doa mah duri u pelakin anda tuh isili mah. An ozia bela kau nasi lo, eri ia u Filipu ga simpia lagi do. Di amaji terdeh ma, ayah senin doa biro, tapi bapa doa cecim biro. Di ayah ma Yesus deh, ngah ini cecim aku behar, pada zaman aku behar si dal, cecim, sombi je cale. Ane pada zaman kami lo, papi dale, tusan eh, Filipu ga piaw doa. Di ma piaw biro, cang ni mau tak boleh, cino. An onzia piaw dek ini, tapi awal on piye deh. Tapi mau piaw biro, tapi mau boleh deh. No, bahawa mana gego, tabahwa lompo kuri ni tuik kuyarari, tabahwa lompiya beti dia ni tuik kuyarari, tabahwa lompianata kanzarari. Di fiti pi ni tuik dia di amacia, ceno yongci dia Ethiopia atau Iwuni dia tesaumi. Time pi dia kulongu piang lezi dia tu pelarai. Filipino dat nenek libe, tore ma tua bi tau mbeku mina mubi kido lai da. Pelakin kau ni teman pure dai mel lai da, bapil lai. Cima le piang leh jilalah, amma cium dia, banai uin cium dia piang leh lah. Tapi paling gongsong dia, tain naingan dek kulo ngu piang leh sih me, tapi paling gongsong dia piang leh lah. Nenek leh lauda, piang leh muka amiai we. Nara unsur ni macam apa yang kita sudah nakuro, amiai lo bi nenek leh jare buang macam ini do. Adi gongsiu ateno mam luju no. Nenek leh lo biro amiai jare gongsi, nenek leh lo biro amiai jare ati pun. Ati aja, piara kim pure time lebih lo, piara kim pure, an obu ya piara kim pire, tabah walon, kauji, tabah walon ne pire ma pime, calu mishiu, alu piawi podoar calu mishiu, di Ethiopia amat ma be piara pidu le, Filipu le, ay sangat de amajinya tuibu piaga titan lanyon dulu, eri amane tuibu de kama titan piaga kodoar le. Enau cung dalamyo, enau cung dalamyo, Elia, tama hongja mana cung dalamyo, tama tija mana Filipu cungne, tienda dale mana, chance dale mana, piadakin luri cungge buri atui cungne, piadakin luri kan zage buri tabawalno ayari, piadakin luri apa dama pipya de ayari, tino bo malah cebasi, tino bo malah cebasi, jadi ni jadi ya. Abi jangan wing aja. Amnya ilu bi nenek li, yare buau, sekomaro, songkawaro. Nenek li ilu bi, ati aja piyah dekhi, kayne ada, piyah lanyo mood aini atasnya biro. Cimaré piyahune mudi, yashi paling sayne dupi bo, atasnya anglo jono abi jene. Jono ni kaunji bi jene. Piyah dekhi, josu down bi de. Cimaré piyahune mega change ni dupi bo. Cilian pelanana. Time biri piang nebo, mewuari piang nebo, siwa itu apa yang kita ati jah lanyom bo jono sudang biri. Terus nyesi korupin biba, terus na korupin biba, terus na law na korupin biba. Kure lanyom bo ati jah jazi ba. Jono buah gu lanyom bi lampia bi, cimaré dekari pun biri lo, cimaré apiang nebo pesi lo, dia si jengu na terus dekbuah lo, dekau cincin dekbuah lo ma, cimaré apiang nebo dia free for all ma pesi lo muba. Prophetic word itu sangat itu, prophetic Nak kembali dulu, tahun dah ada tu. Prophet ni neperi mana, prophet level mana, tuar itu. Prophet itu cipta itu, prophet ini alur itu pesi dalam kalau masa bah. Prophet suci Yesus itu lujur itu pesi dalam bah. Si boy lokai prophet itu pesi bah. Wenyanya lokai prophet itu pesi bah. Di ni
No tamu do lu ade prophet di. Lu de phaya bak ko pyan le la de prophet di. Myaw mya soa chano nai ngan ma paw thwan si daw mu ba. Yeshu na ma nai kaung ji pi le su taw ma de pha phya. Amen. Amen. Jesus myai di ne phya kaung ji pi ba si.